ရှိပြုပြင်ပြောင်းလဲဖို့လိုအပ်တဲ့လေတုံးချောက်ပါဝင်ပြည်တွင်းငြိမ်းချမ်းရေးဖြစ်စဉ်တွေဟာချက်တန့်သွားတာလည်းမဟုတ်သလိုနောက်ဆုတ်သွားတာလည်းမဟုတ်ပဲရှေ့ကိုယူနေပါတယ်လို့သမရယုံညွှန်ကြားရေးမှူးဦးစောထေကအခုဘက်ဒီဗီဒီဘိတ်မှာပြောဆိုလိုက်ပါတယ် တကူဒေါက်တာတင်မောင်တန်းကတော့ပြုပြင်ပြောင်းလဲအလုပ်တွေဟာစိတ်ဆန္ဒရှိုံနဲ့ဖြစ်တာမဟုတ်ပဲအမှန်တကယ်အလုပ်လုပ်ဖို့သာလိုတယ်လို့ဆွေးနွေးထောက်ပြသွားခဲ့ပါတယ်အခုပတ်ဒီဗီဒီဘိတ်ကိုမြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးခီးဟာဘယ်တိခီးပေါင်းနေပြီလဲဆိုတဲ့ခေါင်းစဉ်နဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်ဒီဘိတ်မှာမြို့သားလွတ်တော်မှအဦးအောင်ကြည်ညွတ်သမရ
်ဆိုရင်ပင်လုံစာချုပ်ပင်လုံစာချုပ်ကစပြီးတော့ကျွန်တော်ပြည်တော်စုဆိုတဲ့စကား၃လာဒါပေမဲ့တကယ်အရေးကြီးတာကပြည်တော်စုသားတွေရဲ့အခွင့်အရေးထိရောက်ထိုက်တန်တဲ့အပြောင်းလေးရတကယ်အောက်ခြေထိမရောက်သေးဘူးဆိုတော့အမှန်ပါအတမ်းမတော်ရဲ့ structure ပြောင်းသွားပြီအတမ်းမတော်ဒီဒီပင်လည်းကျွန်တော်တို့က transition ကိုကြော်ဖြတ်နေရတယ်သူကိုယ်တိုင်ဒါပြင်ပြည်သူလွတ်တော်အမတ်ဦးဖေးတန်းကအခုလိုအပြောင်းလဲမှာပြည်သူတွေအထူးသဖြင့်လူသမားလေသမားတွေရဲ့ဘဝတွေတိုးတက်မလာတဲ့အတွက်လက်ရှိအခြေအနေဟာပြုပြင်ပြောင်းလဲဖို့အစချေုံပဲရှိသေးတယ်လို့ဝေဖန်ပြောဆိုပါတယ်။ဒါကြောင့်အခုလိုပြုပြင်ပြောင်းလဲရေးခီးမှာအားလုံးဝိုင်းဝန်းလှုပ်ဆောင်ဖို့လိုပြီးငါတို့မင်းတို့ဆိုတဲ့အမြင်တွေပြောင်းလဲဖို့လိုပြီးလို့ဥစော်ထေးကအခိုင်အမာပြန်လည်ခြေပပြောဆိုပါတယ်။အစတန်းနေရာလေတော့ဂိုင်းကနအမြင်ပေါ့နော်။ဦးသိန်းစိန်ကအရင်ဆိုးရမှာပါခဲ့တဲ့တွေအရင်ဆိုးရနဲ့တလုံးနဲ့အဲ့လိုမျိုးဟိုပေါင်းလိုက်တယ်။တိုးတော့ကျွန်တော်တို့ဒီချိန်မှာဟိုသတိပြုရမှာကကျွန်တော်တို့ဒီကတားချဖို့လိုတယ်။တက်ရောက်လာတဲ့ကြက်ခိုင်ပါတီဝင်တူကတော့ဒီကနေ့အခုလိုပြောဆိုနိုင်နေတာကပြောင်းလဲနေတာမဟုတ်ဘူးလားလို့မေကွန်ထုတ်ပြောဆိုသွားပါတယ်။ဒါကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်တူကတော့လက်ရှိလှုပ်ဆောင်နေတာတွေဟာအစိုးရတရရဲ့မဖြစ်မနေလှုပ်ဆောင်ရမယ့်အလုပ်တွေသာဖြစ်ပြီးဒါကိုအထုတလည်ပြုပြပြောင်းလဲနေတယ်လို့မမြင်ကြောင်းပြန်လည်ခြေပပြောဆိုသွားခဲ့ပါတယ်။ DVB Debate ကိုအပတ်စဉ်တနင်္ဂနွေနေ့ည9:15မှာထုတ်လွှင့်ပြသနေတာဖြစ်ပြီးထက်ကျော်စီစဉ်ကိုဗိုလ်တော်ဦးနှင်းနဲ့တောက်ကြနေတွေမှာပြန်လည်ထုတ်လွှင့်ပြသနေတာဖြစ်ပါတယ်။